မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင်ကျွန်တော်တို့ Microsoft Word software နဲ့ letterhead font design ပြုလုပ်တဲ့နည်းလမ်းလေးကိုကျွန်တော်ကဒီသင်ခန်းစာလေးမှာလက်တွေ့သင်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ရုံးနေမှာဆိုရင်ကိုယ့်ရဲ့ရုံးနဲ့ပတ်သက်တဲ့ letterhead font လေးတွေကျွန်တော်တို့ print ထုတ်ထားတာလေးတွေဒီရှိတယ်ပေါ့နော်ရုံးတိုင်းမှာကျွန်တော်တို့ကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်တဲ့ letterhead font လေးတွေကိုကျွန်တော်တို့ print ထုတ်ထားတာရှိတယ်အဲ့တော့အဲ့ဒီ font လေးကိုကျွန်တော်တို့ကပြုလုပ်တဲ့အခါမှာကိုကျွမ်းကျင်ရာ software နဲ့ကျွန်တော်တို့ပြုလုပ်လို့ရတယ်ကိုက Photoshop ကိုကျွမ်းကျင်တာလားတခြား graphic design နဲ့ပတ်သက်တဲ့ software တွေကျွမ်းကျင်တာလားပေါ့နော်အဲ့လိုမျိုး software တွေနဲ့ကျွန်တော်တို့ design အလှတွေကိုကိုစိတ်ကြိုက်ဖန်တီးလို့ရတယ်ဒါပေမဲ့ကိုက graphic design လည်းမတက်ဘူးရုံးလုပ်ငန်းလေးလုပ်နေတဲ့အတွက်ကျွန်တော်တို့ Microsoft Word ကိုတော့ကောင်းကောင်းအသုံးပြုတတ်တယ်ဆိုရင် Microsoft Word နဲ့လည်းကျွန်တော်တို့ဒီ letterhead font design တခုရအောင်ကျွန်တော်တို့ကိုယ်တိုင်ပြုလုပ်လို့ရပါတယ်အဲ့တော့ဒီသင်ခန်းစာလေးမှာကကျွန်တော်တို့ Microsoft Word နဲ့ပြုလုပ်ပြပေးသွားမှာဖြစ်တဲ့အတွက် Microsoft Word ဆိုတဲ့ software လေးကျွန်တော်တို့ဖွင့်လိုက်ပါမယ်ဒီတော့ Microsoft Word software လေးကကွန်ပျူတာရဲ့ screen desktop ပေါ်မှာအလွယ်တကူတင်ထားတာမရှိတဲ့အတွက်ကျွန်တော်တို့ search bar လေးကနေပြီးတော့မှ MS Word ဆိုပြီးတော့ရိုက်ထည့်လို့ရတယ်ရိုက်ထည့်လိုက်တာနဲ့ကျွန်တော်တို့ဒီမှာ Microsoft Word ဆိုတဲ့ software လေးတွေ့လာပါတယ်ဒီလိုမျိုးလေးတွေ့လာပြီဆိုမှ software လေးပေါ်မှာ click တစ်ချက်နှိပ်ပြီးတော့ Microsoft Word program လေးကိုကျွန်တော်တို့ဖွင့်လိုက်ပါမယ်ဖွင့်ပြီးသွားပြီဆိုတာနဲ့ကျွန်တော်တို့ကအခုမှစပြီးတော့ design ပြုလုပ်မှာဖြစ်တဲ့အတွက် blank document ဆိုတဲ့အထက်ကိုကျွန်တော်တို့ဝင်ပေးပါမယ်အဲ့တော့အခုဒီမှာဆိုရင်ကျွန်တော်တို့ blank document ဆိုတာနဲ့ကျွန်တော်တို့ခေါ်လိုက်တဲ့အခါမှာစာရွက်လွတ်တရွက်လေးကျွန်တော်တို့ရောက်ရှိလာတယ်ပေါ့နော်အဲ့တော့ဒီရဲ့စာရွက်ထဲမှာကျွန်တော်တို့က letterhead font design လေးတစ်ခုဖြစ်အောင်ဖန်တီးချင်တာဖြစ်တဲ့အတွက်ကို print ထုတ်မဲ့စာရွက် site လေးကိုအရင်ဆုံးသတ်မှတ်ပေးရပါမယ်အဲ့တော့ကိုယ့်ရဲ့ရုံးမှာ letterhead font ကိုကျွန်တော်တို့ A4 နဲ့ print ထုတ်ချင်တာလားဒါမှမဟုတ် A4 တစ်ဝက်ချိုးနဲ့လားဒီ legal တစ်ဝက်ချိုးလား letter တစ်ဝက်ချိုးလားပေါ့နော်ဒါလေးတွေကဒါကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်တဲ့ letterhead font design လေးတစ်ခုဖြစ်အောင်ဖန်တီးမှာဖြစ်တဲ့အတွက်ကိုယ့်လုပ်ငန်းမှာအသုံးပြုမဲ့စာရွက် site လေးတော့ကိုယ်တိုင်သိထားမှာကျွန်တော်တို့ရမယ်အဲ့တော့ကျွန်တော်ကတော့ဒီမှာကနမူနာအနေနဲ့ပြပေးမှာဖြစ်တဲ့အတွက်ရုံးနေမှာလဲကျွန်တော်တို့ A4 စာရွက်နဲ့ပဲအထောက်များကြတာဖြစ်တဲ့အတွက်ကျွန်တော်က A4 စာရွက်လေးနဲ့ပြပေးမယ်ဒါကြောင့်ဒီရဲ့စာရွက်လေးကိုကျွန်တော်တို့က A4 စာရွက် site လေးဖြစ်အောင်အရင်ဆုံးအနေနဲ့ပြုပြင်ပေးရမှာဖြစ်တဲ့အတွက်ကျွန်တော်တို့ layout ထဲကနေပြီးတော့ site ဆိုတဲ့နေရာလေးမှာကျွန်တော်တို့စာရွက် site ကို A4 ပြင်လိုက်ပါမယ်ဒါကကျွန်တော်တို့ကဘာမှ design တွေစပြီးတော့မလုပ်ခင်မှာအရင်ဆုံးအနေနဲ့ site လေးတွေကိုအရင်ဆုံးပြုပြင်ပေးရတာเนาะအဲ့တော့စာရွက် site ကိုတော့ A4 ပြင်ပြီးသွားပြီဆိုရင်တော့ဘေး margin ကလနာအကွာအဝေးလေးကိုပြင်မယ်အဲ့တော့ကျွန်တော်တို့ကဒီထဲမှာကစာတွေကဘာမှတိတ်ပြီးတော့ရေးမှာမဟုတ်ဘူးကျွန်တော်တို့ကဒီကိုယ့်ရဲ့လုပ်ငန်းမှာပတ်သက်တဲ့ font letterhead font လေးကို print ထုတ်ပြီးတော့ပဲအပြင်မှာဘောပင်နဲ့ဖြည့်ပြီးတော့ရေးမှာဖြစ်တဲ့အတွက်ဒီရဲ့ margin တွေကိုကျွန်တော်တို့ကလုံးဝမထားဘူး design ဆွဲလို့ကောင်းအောင်ကျွန်တော်တို့ဒီ0စီပဲပတ်လဲထားလိုက်မယ်ပေါ့နော်ဒါကြောင့်သူ့ရဲ့ margin တွေကိုပြင်ကျင်တယ်ဆိုရင်တော့ဒီမှာ layout ဆိုတဲ့ထဲကနေပြီးတော့ margin ဆိုတဲ့ထဲကိုသွားမယ် margin ထဲကနေပြီးတော့မှကျွန်တော်တို့ custom margin ဆိုတဲ့ထဲကိုသွားမယ်အဲ့တော့ custom margin ဆိုတဲ့ထဲကိုရောက်သွားပြီဆိုရင်တော့ဒီမှာကျွန်တော်တို့ပတ်လဲ0စီပဲလိုက်ပြီးတော့ကျွန်တော်တို့ထားပေးလိုက်ပါမယ်0ကျွန်တော်တို့0လေးတွေလိုက်ပြီးတော့ထားမယ်အခုလိုမျိုးကျွန်တော်တို့တစ်ခုချင်းလိုက်ပြီးတော့ပြောင်းသွားတာက keyboard ကတက်ကိုခုန်ပြီးတော့ပြောင်းသွားတာเนาะအဲ့တော့အားလုံးကိုကျွန်တော်တို့0သတ်မှတ်ပြီးသွားပြီဆိုရင်တော့ okay ဆိုတာလေးကိုကျွန်တော်နှိပ်လိုက်ပါမယ်okay နှိပ်လိုက်တာနဲ့ကျွန်တော်တို့စာရွက်ထဲမှာကာဆာကတလက်မလောက်အနေထားမှာမဟုတ်တော့ဘဲနဲ့ကျွန်တော်တို့လုံးဝစာရွက်ရဲ့ base margin နဲ့0ထားတာဖြစ်တဲ့အတွက်ကွက်တီလေးကျွန်တော်တို့ရောက်သွားပါမယ်အဲ့တော့ဒီလိုမျိုးလေးရောက်လာပြီဆိုမှကျွန်တော်တို့ကဒီထဲမှာ letterhead font design လေးတစ်ခုဖြစ်အောင်ဖန်တီးချင်တာဖြစ်တဲ့အတွက် insert တက်ထဲကနေပြီးတော့ shape ထဲကနေပြီးတော့မှကိုကြိုက်နေတဲ့ shape လေးတွေကိုအသုံးပြုပြီးတော့ကိုယ့်ရဲ့ font ပုံစံလေးကိုလှပ design လေးတွေဖြစ်အောင်ဖန်တီးလို့ရပါတယ်အဲ့တော့ကျွန်တော်ကတော့ဒီမှာ shape ထဲကနေပြီးတော့လောလောဆယ် rectangle shape လေးယူလိုက်မယ်4000 shape လေးယူလိုက်မယ်ယူပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာအခုလိုမျိုးပုံစံလေးကျွန်တော်ဆွဲလိုက်ပါမယ်ဆွဲပြီးသွားပြီဆိုရင်တော့ဒီ4000ကြီးကိုကျွန်တော်တို့နည်းနည်းလေးပုံဖော်ချင်တာဖြစ်တဲ့အတွက်သူ့ပေါ်မှာ right click နှိပ်ပါမယ် active point ဆိုတာလေးကိုကျွန်တော်နှိပ်လိုက်ပါတယ် active point ဆိုတာလေးကိုနှိပ်လိုက်တာနဲ့တပြိုင်တည်းသူကဒီမှာတောင်4000မှာ pointer အမှတ်လေးတွေဝင်လာတယ်အဲ့တော့ဒီ pointer အမှတ်လေးကနေပြီးတော့ကျွန်တော်ဒီမှာအပေါ်နည်းနည်းလေးဆွဲပြီးတော့မှတင်လိုက်ပါတယ်တင်ပြီးသွားပြီဆိုရင်တော့ဒီ pointer အမှတ်လေးကနေပြီးတော့အခုလိုမျိုးလေးကျွန်တော်တို့ mouse ရဲ့လက်ကလေးလေးဖိဆွဲပြီးတော့မှကျွန်တော်တို့ကွေးလိုက်ပါမယ်ဒီဘက်က pointer အမှတ်လေးမှာ click တစ်ချက်ထောက်မယ်ပြီးရင်တော့ကျွန်တော်တို့ဒီမှာအခုလိုမျိုးပုံစံလေးနည်းနည်းလေးအောက်ကိုချလိုက်ပါမယ်ဒီကောင်လေးကိုလည်းကျွန်တော်တို့ဒီလိုချလိုက်ပါပေါ့နော်ဒါကတော့ကျွန်တော်တို့ကိုဖန်တီးခြင်းတဲ့ပုံစံလေးတွေ
ပြုလုပ်ချင်တဲ့ပုံစံလေးတွေရအောင်ကိုယ်တိုင်ကျွန်တော်တို့ active point ဆိုတာလေးကိုနှိပ်ပြီးတော့ pointer အမှတ်လေးတွေကနေပြီးတော့တစ်ဆက်ကျွန်တော်တို့ဖန်တီးပေးရမယ့်နေရာလေးဖြစ်ပါတယ်အဲ့တော့ဒီ pointer အမှတ်လေးတွေကနေတစ်ဆက်ကိုယ်စိတ်တိုင်းကြလေးဖြစ်အောင်ကျွန်တော်တို့ဖန်တီးပါမယ်အဲ့တော့အခုဒါဆိုရင်ဒီလိုပုံစံအနေထားလေးရပြီပေါ့နော်ပြီးရင်နောက်ထပ်ကျွန်တော်တို့ဒီကောင်လေးကိုအခုလောလောဆယ်ဒီအရောင်ကြီးဝင်နေတယ်ကျွန်တော်တို့ကသူ့ရဲ့ဒီအပြာရောင်ကိုမကြိုက်ဘူးပြန်ပြီးတော့ပြင်ချင်တာဖြစ်တဲ့အတွက်သူ့ကိုဆက်လက်ပေးပါတယ်ပြီးရင် shape format ဆိုတဲ့ထဲကနေ shape ရဲ့အရောင်ကိုပြောင်းချင်တာဖြစ်တဲ့အတွက် shape face ဆိုတဲ့ထဲကိုသွားမယ် shape face ထဲကနေပြီးတော့မှဒီထဲမှာသူသတ်မှတ်ပေးထားတဲ့ color တွေထဲမှာကျွန်တော်တို့ကြိုက်နေတဲ့ color အရောင်မပါနေတာဖြစ်တဲ့အတွက် move face color ဆိုတဲ့ထဲကိုကျွန်တော်တို့ဝင်ပါမယ်ဝင်ပြီးသွားပြီဆိုရင်တော့ဒီထဲကနေပြီးတော့မှကိုကြိုက်နေတဲ့ကာလာအရောင်လေးကိုလိုက်ပြီးတော့ကျွန်တော်တို့ထောက်ပြီးတော့ရှာမယ်ကြိုက်တွေ့ပြီဆိုရင်တော့ okay ဆိုတာလေးကိုနှိပ်လိုက်ပါမယ်ပြီးရင်တော့ shape outline မှာကျွန်တော်တို့ no outline ထားပေးပါမယ်အခုဒါဆိုရင်တော့ဒီလိုပုံစံအနေထားလေးကျွန်တော်တို့ရရှိနေပြီဖြစ်ပါတယ်ပြီးရင်နောက်ထပ် insert တက်ထဲကနေပြီးတော့ shape ထဲကနေပြီးတော့4000ကွက်လေးတစ်ခုထပ်ပြီးတော့မှ4000 shape လေးတစ်ခုထပ်ပြီးတော့ဆွဲပါတယ်ဆွဲပြီးသွားပြီဆိုရင်တော့အစောနောက်ကလိုပဲသူ့ရဲ့ပေါ်မှာ right click နှိပ်တယ် active point ဆိုတာလေးကိုနှိပ်ပြီးတော့မှကျွန်တော်တို့ဒီမှာတစ်ချက်ပြင်ပါမယ်ဒီ pointer အမှတ်လေးတွေကနေပြီးတော့တစ်ဆက်ကျွန်တော်တို့လိုက်ပြီးတော့မှကိုယ်စိတ်ကြိုက်ပုံစံလေးတွေရအောင်ကျွန်တော်တို့ဖန်တီးပေးရမှာဖြစ်ပါတယ်အဲ့တော့အခုဒီလိုမျိုးရပြီပေါ့နော်ဒီလိုမျိုးရတဲ့အခါမှာဒီရဲ့အပြာရောင်ရှိတ်လေးကဒီအပေါ်မှာသူ့ရဲ့ဒီရှိတ်ပေါ်မှာရောက်နေတာဖြစ်တဲ့အတွက်ကျွန်တော်တို့အခုလိုပုံစံဖြစ်နေတယ်အဲ့တော့ဒီအောက်ကရှိတ်ရဲ့အောက်ကိုသူ့ကိုရောက်တော့ချချင်တာဖြစ်တဲ့အတွက်ရှိတ် format ထဲကနေပြီးတော့ send buffer ဆိုတာလေးကိုတစ်ချက်နှိပ်ပေးလိုက်မယ်ဒါဆိုရင်တော့ကျွန်တော်တို့ဒီရှိတ်လေးကအတွင်းထဲကိုဝင်သွားမှာဖြစ်ပါတယ်အဲ့တော့ဒီလိုမျိုးလေးဝင်သွားပြီဆိုမှ right click နဲ့ active point ကိုနှိပ်ပြီးတော့မှကိုကြိုက်တဲ့ပုံစံလေးဖြစ်အောင်ကျွန်တော်တို့ပြန်ပြီးတော့ဖန်တီးပေးပါမယ်အဲ့တော့အခုဒီမှာဆိုရင်ကျွန်တော်တို့ဒီလိုပုံစံအနေထားလေးကျွန်တော်တို့ရပြီပေါ့နော် right click နှိပ်မယ် active point ကိုနှိပ်ပြီးတော့ဒီမှာနည်းနည်းလေးထပ်ပြီးတော့မှအပေါ်လေးကိုတိုးလိုက်ပါမယ်အခုဒါဆိုရင်တော့ဒီလိုအနေထားလေးကိုကျွန်တော်တို့ရောက်ရှိသွားပြီဖြစ်ပါတယ်ဒါမျိုးလေးရောက်ပြီဆိုတော့သူ့ကိုဆက်လက်ပေးပါတယ် color အရောင်ပြောင်းမယ်ဒီကောင်လေးကိုတော့ကျွန်တော်တို့ဒီမှာအစိမ်းရောင်လေးပေးလိုက်ပါမယ်ရှေ့အောင်လိုင်းမှာတော့ no outline လေးပဲထားခဲ့လိုက်ပါမယ်နောက်ထပ် shade တစ်ခုထပ်ဆွဲမယ်4000 shade လေးတစ်ခုထပ်ယူလိုက်ပါတယ်ပြီးရင်တော့အခုလိုပုံစံလေးကျွန်တော်တို့ဆွဲပါမယ် right click နှိပ်မယ် active point ဆိုတာလေးကိုနှိပ်ပြီးတော့မှကျွန်တော်တို့ကိုဖန်တီးခြင်းတဲ့ပုံစံလေးဖြစ်အောင်ကျွန်တော်တို့ဖန်တီးပေးပါမယ်ဆက်လက်ပေးပါတယ် send buffer ဆိုတာလေးကိုနှိပ်မယ် send buffer ဆိုတာလေးကိုနှိပ်ပါမယ်ဒီလိုမျိုးလေးနှိပ်ပြီးသွားပြီဆိုမှကိုပြုပြင်ခြင်းတဲ့ပုံစံလေးတွေကကျွန်တော်တို့လိုက်ပြီးတော့ချိန်လို့ကောင်းပါเนาะအဲ့တော့ဒါလေးကိုကျွန်တော်တို့ဒီမှာဒီနားလေးထိထားလိုက်မယ်ပြီးရင်တော့သူ့ကိုကျွန်တော်တို့ဆက်လက်ပေးအခုလိုပုံစံလေးဖြစ်အောင်ကျွန်တော်တို့ပြုလုပ်လိုက်ပါမယ်ဒါလေးကိုဒီနားလေးမှာထားမယ်အခုဒါဆိုရင်ဒီလိုပုံစံအနေထားလေးရသွားပြီပေါ့နော်ကျွန်တော်တို့ဒီဇိုင်းတွေဆွဲရတဲ့အခါမှာတော့ဘယ်လိုပုံစံဒီဇိုင်းကိုဆွဲပါဆိုပြီးတော့ပုံဒီ formula မရှိဘူးအဲ့တော့ကိုပြုလုပ်ချင်တဲ့ဒီဇိုင်းကိုယ့်ရဲ့စိတ်ကူးထဲမှာပေါ်နေတဲ့ idea အတိုင်းကျွန်တော်တို့လိုက်ပြီးတော့မှဆွဲလို့ရမှာဖြစ်ပါတယ်အဲ့တော့မတူညီတဲ့ design လေးတွေဆွဲပေါ့နော်ဒါမှကျွန်တော်တို့လူများရုံးနေနဲ့တပုံစံလေးဖြစ်မနေမှာဖြစ်ပါတယ်အဲ့တော့ဒီကောင်လေးကိုလည်းအရောင်လေးပြောင်းလိုက်မယ် shape face ထဲကနေပြီးတော့မှဒီမှာလိမ်မော်ရောင်လေးပြောင်းလိုက်ပါမယ် shape outline မှာတော့ no outline လေးထားလိုက်အခုဒါဆိုရင်ဒီပုံစံလေးကိုကျွန်တော်ကသဘောကျသွားပြီဖြစ်ပါတယ်အဲ့တော့အောက်ဘက်မှာလည်းကျွန်တော်တို့ဒီမှာအောက်ခြေလေးမှာလည်းကျွန်တော်တို့နောက်ထပ် shape လေးတွေထပ်ဆွဲပြီးတော့မှကိုယ့်ရဲ့ letter head font design လေးကိုလှလှပပလေးဖြစ်အောင်ကျွန်တော်တို့ပုံဖော်မှာဖြစ်ပါတယ်ဒါကြောင့် insert တက်ထဲကနေပြီးတော့ shape ကိုအသုံးပြုပြီးတော့ပဲ letter head font design တစ်ခုဖြစ်အောင်အားလုံးကိုကျွန်တော်ကပုံဖော်ပြပေးသွားတာဖြစ်ပါတယ်4000ကွက်လေးတစ်ခွက်ယူလိုက်မယ်ကျွန်တော်တို့ဒီနားလေးကနေပြီးတော့ဒီထိကျွန်တော်တို့ပြီးဆွဲလိုက်မယ်သူ့ကိုတော့ဘေးကလနာအဆုံးလေးထိကပ်အဲဒီလိုလေးကပ်ပြီးသွားပြီဆိုရင် right click နှိပ်ပါမယ် active point ဆိုတာလေးကိုနှိပ်ပြီးတော့မှကျွန်တော်တို့အခုဒီမှာဆိုရင်အခုလိုပုံစံလေးကျွန်တော်တို့ပုံဖော်လိုက်ပါမယ်
ပါနော်ဒီလိုမျိုးလေးကျွန်တော်တို့ရလာပြီသူ့ကိုကျွန်တော်တို့ color အရောင်လေးပြောင်းပါမယ် shape format ဆိုတဲ့ထဲကနေပြီးတော့ shape fill တဲ့ကိုဝယ်ဒီမှာကျွန်တော်တို့သတ်မှတ်ထားတဲ့ color လေးကိုထည့်ပါမယ်ပြီးရင်နောက်ထပ်ဒီကောင်လေးကိုကျွန်တော်တို့ copy လေးပွားလိုက်ပါမယ် control C control V နဲ့ copy ပွားလို့ရပါတယ် copy ပွားပြီးသွားပြီဆိုရင်တော့သူ့ကိုကျွန်တော်တို့ color အရောင်ကွဲလေးထည့်လိုက်မယ်အစိမ်းရောင်လေးကျွန်တော်တို့ထည့်ထားလိုက်ပါမယ် shade အောင်လိုက်မှာတော့ no အောင်လိုက်မယ်ထားလိုက်မယ်ဒီ shade ကအပေါ်ရောက်နေတဲ့ဒီရဲ့အတွင်းထဲကိုဝင်အောင်လို့စန့်တူစန့်ဘဝဆိုတာလေးကိုကျွန်တော်တို့နှိပ်လိုက်ပါတယ်နှိပ်လိုက်တာနဲ့ဒီ shade လေးကကျွန်တော်တို့အခုလိုမျိုးလေးကျွန်တော်တို့ဖြစ်သွားပြီဖြစ်ပါတယ်အဲ့တော့ဒီကောင်လေးကိုဒီနားလေးမှာထားလိုက်မယ် right click နှိပ်ပါမယ် edit point ဆိုတာလေးကိုနှိပ်ပြီးတော့ဒီ point လေးကိုကျွန်တော်တို့အောက်ကိုနည်းနည်းလေးဆွဲချပါမယ်အခုလိုမျိုးလေးကျွန်တော်တို့ထားလိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ shade လေးကအခုလိုပုံစံလေးရလာပြီဖြစ်ပါတယ်ပြီးရင်နောက်ထပ်သူ့ကို copy လေးပွားမယ် control C control V နဲ့ copy လေးထပ်ကူးပါတယ်ဒီကောင်လေးကိုတော့ကျွန်တော်တို့ shape format ဆိုတဲ့နေရာလေးမှာလိမ်မော်ရောင်လေးထည့်လိုက်ပါမယ်ရှေ့အောင်လိုက်မှာတော့ no အောင်လိုက်လေးထားခဲ့လိုက်ပါမယ်ဒီထိကျွန်တော်တို့နားလည်လောက်မယ်လို့ထင်တယ်เนาะအခုလုံးနေရာလေးတွေပြီးရင်သူ့ကိုလည်းနောက်ဆုံးပို့ချင်တာဖြစ်တဲ့အတွက် sample word ဆိုတာလေးကိုနှိပ်ပြီးတော့နောက်ဆုံးလေးကိုပို့လိုက်ပါမယ်ဒါလေးကိုနည်းနည်းလေးဆွဲပြီးတော့ကြီးလိုက်မယ်ကြီးပြီးသွားပြီဆိုရင်တော့ right click နှိပ်ပါမယ် edit point ဆိုတဲ့ထဲကိုဝင်ပြီးတော့မှကိုယ်စိတ်တိုင်းကြဒီ shape ကိုကျွန်တော်တို့ပြန်ပြီးတော့မှပုံဖော်လို့ရပါတယ်အဲ့တော့ဒါလေးတွေကျွန်တော်တို့နှိပ်ပြီးတော့မှကိုယ်အဆင်ပြေတဲ့ပုံစံလေးကိုကြိုက်တဲ့ပုံစံလေးဖြစ်အောင်ကျွန်တော်တို့ဖန်တီးပေးရမှာဖြစ်ပါတယ်အဲ့တော့အခုဒါဆိုရင်ဒီလိုပုံစံအနေထားလေးရသွားပြီเนาะဒီပုံစံအနေထားလေးပဲကျွန်တော်ထားလိုက်ပါတော့မယ်ဒါဆိုရင်ကျွန်တော်တို့ A4 စာရွက်ထဲမှာ letter half font design လေးတစ်ခုဖြစ်အောင်လို့ကျွန်တော်တို့ shape တွေကိုအသုံးပြုပြီးတော့ design လေးတွေဖန်တီးပြီးသွားပြီအဲ့တော့ design တွေဖန်တီးပြီးသွားတဲ့အခါမှာကျွန်တော်တို့ဒီအလဲကောင်းမှလုံးဝအဖြူကွက်လက်ကြီးဖြစ်နေတယ်ဒါကိုကျွန်တော်တို့ကအဖြူကွက်လက်ကြီးမထားချင်တာဖြစ်တဲ့အတွက်ကိုယ့်ရဲ့ company ကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်တဲ့ logo လေးကိုကျွန်တော်တို့ watermark သဘောမျိုးလေးကျွန်တော်တို့အရေးလေးနောက်ခံလေးထည့်ထားခြင်းနဲ့ဒါကြောင့်ကျွန်တော်တို့ဒီလိုမျိုးထည့်ဖို့ရာအတွက်ကျွန်တော်ဒီမှာနမူနာအနေနဲ့ပုံလေးထည့်ပေးပါမယ်အဲ့တော့ insert ထဲကနေပြီးတော့ picture ဆိုတဲ့ထဲကနေပြီးတော့ this device ဆိုတဲ့ထဲကိုဝင်ပြီးတော့ကိုယ့်ရဲ့ computer ထဲမှာရှိတဲ့ဓာတ်ပုံလေးကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်တဲ့ logo ပုံလေးတွေကိုကျွန်တော်တို့ထည့်ပေးရမှာဖြစ်ပါတယ်အဲ့တော့ဒီထဲကနေပြီးတော့ကျွန်တော်ဒီမှာနမူနာပုံလေးတစ်ပုံလိုက်ပြီးတော့ရှာလိုက်မယ်ပေါ့နော်အဲ့တော့အခုဒီမှာဒီပုံလေးကကျွန်တော်ဒီမှာနမူနာထည့်ပြပေးမယ်ပုံလေးထားပါတော့ဒါကကိုယ့်လုပ်ငန်းနဲ့ပတ်သက်တဲ့ logo လေးဒီ logo လေးကိုကျွန်တော်တို့ကကိုယ့်ရဲ့ company မှာထုတ်မဲ့ letter half font ရဲ့နောက်မှာကျွန်တော်တို့အရေးလေးသဘောမျိုးနဲ့ watermark ပုံစံမျိုးလေးကျွန်တော်တို့ထားချင်တာဖြစ်တဲ့အတွက်ဒီပုံလေးကိုဆက်လက်ပေး insert ဆိုတာလေးကိုနှိပ်လိုက်တာနဲ့ဒီပုံလေးကရောက်ရှိလာလိမ့်မယ်အဲ့တော့ရောက်လာပြီဆိုတာနဲ့ဒီပုံလေးကလောလောဆယ်နေရာတွေရွှေ့လို့မရဘူးဖြစ်နေတယ်အဲ့တော့ layer option ဆိုတဲ့ထဲကိုဝင်ဒီထဲကနေပြီးတော့ in front of text ဆိုတာကိုယူလိုက်ပြီးတော့အခုလိုလေးကျွန်တော်တို့ထားပေးလိုက်မယ်ထားပြီးသွားပြီဆိုရင်ဒီပုံလေးကိုကျွန်တော်တို့အယောင်လေးနည်းနည်းလေးမှိန်ကျင်တာဖြစ်တဲ့အတွက်သူ့ရဲ့ပုံမှာ right click နဲ့ format picture ဆိုတဲ့ထဲကိုဝင်ပေးပါ format picture တွေကနေပြီးတော့မှဒီမှာဓာတ်ပုံထဲကိုကျွန်တော်တို့ဝင်ပေးမယ်ဓာတ်ပုံထဲကိုဝင်ပြီးသွားပြီဆိုတာနဲ့အောက်မှာကျွန်တော်တို့ picture transparency ဆိုတာလေးရှိတယ်သူ့ကို click တစ်ချက်နှိပ်ပြီးတော့ transparency လေးကိုကျွန်တော်တို့ဒီမှာအတိုးအလျှော့လေးပြုလုပ်လိုက်လို့ရတယ်ဒါဆိုရင်ကျွန်တော်တို့ပုံလေးကနည်းနည်းလေးကျွန်တော်တို့အယောင် color လေးမှိန်သွားမယ်ပေါ့နော်အဲ့တော့ကိုယ့်ရဲ့ letter half font မှာထုတ်လုပ်မဲ့ကိုယ့်ရဲ့ logo ပုံလေးတွေကိုထည့်ထားချင်တာကဘလောက်အယောင်အနေထားနဲ့ဘလောက်မှိန်လေးထားချင်တာလဲပေါ့နော်ကိုထားချင်တဲ့ပုံစံလေးတွေကိုကျွန်တော်တို့အခုလိုပုံစံတန်းလေး transparency ထဲမှာကျွန်တော်တို့ချိန်ပြီးတော့မှထားပေးလို့ရမှာဖြစ်ပါတယ်ဒါဆိုရင်အခုဒီပုံစံလေးဆိုရင်ကျွန်တော်ကြိုက်နေတဲ့ပုံစံမျိုးလေးကျွန်တော်သဘောကျတဲ့ပုံစံမျိုးလေးဖြစ်သွားပြီအဲ့တော့ဒီကောင်လေးကျွန်တော်တို့ပြီးသွားပြီပေါ့နော်ပြီးတဲ့အခါမှာဒီနေရာလေးမှာကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်တဲ့လိပ်စာလေးတွေထည့်ခြင်းနဲ့ဖုန်းနံပါတ်လေးတွေထည့်ခြင်းနဲ့ဆိုရင်လည်းကျွန်တော်တို့ထပ်ပြီးတော့ထည့်ပေးလို့ရတယ်အဲ့တော့ထည့်တဲ့အခါမှာကျွန်တော်တို့ဒီမှာကာစာချပြီးတော့စာရေးမယ်ဆိုသိပြီးတော့အဆင်မပြေဘူးအဲ့တော့ကာစာချပြီးတော့ရိုးကျွန်တော်တို့ကာစာချပြီးတော့စာမရေးတော့ဘဲနဲ့ insert တက်ထဲကနေပြီးတော့ရှိတ်ထဲမှာ tab box ဆိုတာလေးရှိတယ်ဒီရဲ့ tab box ဆိုတဲ့စာရေးတဲ့ tool လေးကိုယူပြီးတော့မှဒီနားလေးမှာကျွန်တော်တို့ကာစာလေးချပါမယ်ကာစာချပြီးတော့ကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်တဲ့လိပ်စာလေးတွေဖုန်းနံပါတ်လေးတွေကိုကျွန်တော်တို့ဒီနေရာလေးမှာလွတ်နေတဲ့နေရာလေးမှာထပ်ပြီးတော့ဖြည့်ပေးလို့ရတယ်အဲ့တော့ကာစာလေးချပါမယ်ကျွန်တော်တို့ဖောင်ပြောင်းတဲ့နေရာလေးမှာအခုလောလောဆယ်တော့ကျွန်တော်ကနမူနာပြပေးတာဖြစ်တဲ့အတွက်ပြည်တော်စုဖောင်လေးကိုပဲသုံးလိုက်မယ်ပြီးရင်တော့ကျွန်တော်တို့ကိုရေးချင်တဲ့စာလေးတွေရေးလိုက်မယ်ပေါ့နော်
ထားလိုက်ပါတယ်เนาะကျွန်တော်ဒီမှာနမူနာအနေနဲ့ဖုန်းနံပါတ်လေးတွေစာလေးတွေကျွန်တော်ရေးပြပေးလိုက်မယ်အဲ့တော့ဒီကောင်လေးကိုဖောင်စလုံးလေးနည်းနည်းလေးကျွန်တော်တို့ကြည့်လိုက်မယ်ဘိုးလေးထည့်ခဲ့လိုက်ပါမယ်အခုဒါဆိုရင်ဒီလိုပုံစံအနေထားလေးကျွန်တော်တို့ဖြစ်သွားပြီဒီပုံစံအနေထားလေးဖြစ်သွားပြီအဲ့တော့စာလေးရေးပြီးသွားပြီဆိုရင်ကျွန်တော်တို့အခုဒီမှာသူ့ရဲ့ဒီတက်ပေါက်လေးမှာကဘေးဘောင်ကလနာတွေပါနေတယ်ဘေးဘောင်ကလနာအယောင်တွေပါနေတယ်နောက်ခံကာလာတွေပါနေတယ်အဲ့တော့နောက်ခံကာလာအဖြူရောင်တွေကျွန်တော်တို့ဖြတ်ချင်တယ်ဆိုရင်တော့ shape format ဆိုတဲ့ထဲကိုဝင် shape face ဆိုတဲ့ထဲမှာ no page ထား shape outline ဆိုတဲ့ထဲမှာ no outline ထားလိုက်မယ်ပြီးရင်တော့ဒီစလုံးလေးတွေကိုကျွန်တော်တို့အယောင်ပြောင်းချင်တယ်ဆိုရင် tab face ဆိုတဲ့ထဲကနေပြီးတော့စလုံးအယောင်လေးတွေကိုကိုကြိုက်နဲ့တက်တဲ့အယောင်ကာလာလေးတွေကျွန်တော်တို့ပြောင်းပေးလိုက်လို့ရပါတယ်အခုဒါဆိုရင်ကျွန်တော်တို့ဒီမှာအပြင်မှာကာစာလေးချလိုက်တာနဲ့ကျွန်တော်တို့ရဲ့ letter head font ပုံစံလေးကအခုလိုမျိုးပုံစံလေးကျွန်တော်တို့ရရှိသွားပြီဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ Microsoft Word ကိုအသုံးပြုပြီးတော့ကိုယ့်ရဲ့ company နဲ့ပတ်သက်တဲ့လုပ်ငန်းနဲ့ပတ်သက်တဲ့ letter head font design လေးတွေကျွန်တော်တို့ဆွဲလို့ရတယ်တခြားကျွန်တော်တို့စေးရုံစေးကန်းတွေမှာဆိုကျွန်တော်တို့ရှိတယ်လေ letter head font ကိုကျွန်တော်တို့ဒီ notepad သဘောမျိုးလေးတွေထုတ်ထားတာအဲ့တော့ကျွန်တော်တို့ A4 တစ်ရွက်မှာ A4 စာရွက်တစ်ရွက်ကို၄ပိုင်းပိုင်းပြီးတော့notepad ပုံစံမျိုးလေးတွေကျွန်တော်တို့အခုလိုပုံစံလေးတွေကျွန်တော်တို့ဖန်တီးလို့ရတယ်ဒါဆိုကျွန်တော်တို့၄ခုဆွဲမယ်ဆိုရင်ဒီလိုပုံစံလေး၄ခုကျွန်တော်တို့ဖန်တီးပြီးတော့မှ A4 စာရွက်ထဲမှာ၄ရိုးထုတ်ချင်တယ်ဆိုရင်၄ပိုင်းပြန်ပြီးတော့ပိုင်းလိုက်ရုံပဲပေါ့နော်တကယ်လို့ကိုက letter နဲ့ထုတ်ချင်တယ် legal နဲ့ထုတ်ချင်တယ်ဆိုရင်လည်း letter စာရွက် legal စာရွက်ထဲမှာဒီဟာလေး၄ခုကိုကျွန်တော်တို့ copy ပွားပြီးတော့မှထည့်ပေးလိုက်ရုံပဲအခုဒါဆိုရင်ကျွန်တော်တို့အခုလိုမျိုးပုံစံလေးတွေ Microsoft Word ထဲမှာလည်းပြုလုပ်လို့ရတယ်ဆိုတာလေးတွေကိုကိုယ်တိုင်နားလည်သဘောပေါက်သွားလောက်ပြီလို့ထင်ပါတယ်ကိုယ်တိုင်လက်တွေ့အခုလို design လေးတွေလိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကိုယ်တိုင်လေ့ကျင့်ကြည့်တဲ့အခါမှာကျွန်တော်တို့မရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိရဲဆိုရင်လည်းကျွန်တော်ပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ်အခုလို design လေးတွေဆွဲတတ်နေပါပြီဆိုရင်တော့ကိုဆွဲထားတဲ့ design လေးကိုလည်း comment လေးမှာမှတ်ပေးမယ်ပြီးရင်ကိုလေ့ကျင့်ပြီးကြောင်းကျွန်တော်တို့ဒီသင်ခန်းစာလေးရဲ့ comment လေးမှာမှတ်ပေးပါဦးခင်ဗျာဒါမှကျွန်တော်သင်တဲ့သင်ခန်းစာတွေကိုဗီဒီယိုကတော့အမှန်တကယ် like ပြီးတော့လေ့ကျင့်နေပါတယ်ဗီဒီယိုတွေကတော့တကယ်ကိုလေ့ကျင့်ပြီးတော့ရနေပါပြီဆိုတာလေးတွေလည်းကျွန်တော်ကိုယ်တိုင်လည်းသိရအောင်လို့ပါဒါမှကျွန်တော်လည်းအကျိုးရှိမယ်လက်တွေ့ like ပြီးတော့လေ့ကျင့်နေတဲ့မိတ်ဆွေတို့လည်းအကျိုးရှိမှာဖြစ်တဲ့အတွက်ဒါလေးတစ်ခုကိုတော့ကူညီပေးခဲ့ပါအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရန်နာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ